ဒါသန်းနေနဲ့ကတော့မန္တလေးမြို့တော့အမတ်ဒီကားလေးအမတ်တရားအများကြီးပဲပေါ့နော်ဒါပေမဲ့ရိုက်ထားလဲနှစ်တည်းအရန်ကြာခဲ့ပြီဒါပေမဲ့အခုချိန်မှာတကယ်ကိုတီဗီဖန်သားမြို့မှာပြသတော့မယ်ဆိုတဲ့အချိန်မှာဒါသန်းအရန်ဝမ်းတာပြီးတော့အရန်ပီတီဖြစ်ရပါတယ်အဲ့တော့စကားလေးမှာဆိုလို့ရှိရင်တကယ်ကိုစိတ်ဝင်စားကြကောင်းတဲ့အရှိန်ကြီးရောက်ရှောက်အများကြီးပဲဆိုတော့လေလူလေးထွက်လာအောင်လည်းမသိရင်ခု
နဲ့ဟိုတွဲဘက်ပေါ့နော်တငယ်ချင်းအရန်ချစ်ကြတဲ့တငယ်ချင်းတွေဖြစ်ကြတယ်ပေါ့နော်အဲ့တော့သူကလည်းတထေသမီးကိုကလည်းတထေသမီးဆိုတော့နှစ်ယောက်သားဆိုးဟိုအဆိုးတွေလည်းတူတူအကောင်းတွေလည်းတူတူတိုင်ပင်ကြတယ်အရန်ချစ်ကြတဲ့တငယ်ချင်းနှစ်ယောက်ဖြစ်ပါတယ်လို့ပြီးတော့နောက်ထပ်ဘလို့တွေဖြစ်အောင်လဲဆိုတော့ဇကားလေးလွတ်လို့ရှင်လဲအားပေးပါအောင်လို့ပြောချင်ပါရှင်ဟုတ်ဒီဇလန်တွဲကိုစိုက်တဲ့ခါမှာဇာဇန်ကပထမအဆုံးစိုက်တဲ့ဇလန်တွဲဖြစ်တဲ့အတွက်ကိုရတဲ့ကာရတာအပိုင်းအပိုင်းတိုင်းကိုဇာဇန်ကတော့အကုန်လုံးကိုကြိုက်နေတတ်ပါတယ်အများကြီးလဲဇာဇန်စူးစမ်းခဲ့ရတယ်ပေါ့နော်အဲနောက်ထပ်တစ်ခွက်ကျဇာဇန်တင်းတင်းဝဆော့ကောင်မလေးကသူကတွတ်တွတ်လက်လက်ဖြစ်တယ်ခုနပြောခဲ့လို့ပေါ့ပြီးတော့ချမ်းသာတဲ့ကောင်မလေးလည်းဖြစ်တယ်ဆိုတော့သူကအများနဲ့အလှပလေးကိုကြိုက်တယ်နုနုရွာလေးနေတတ်တယ်တွတ်လက်တယ်ဆိုပေမဲ့အဲ့လိုမျိုးဟိုပစ္စည်းဝတ်တာလေး accessory လေးတွေကအစားပြီးရင်ကောင်မလေးကပွဲစည်းသွားတာတော့တငယ်ချင်းနဲ့သွားပြီးဆိုလို့ရှိရင်လည်းအမြဲတမ်းပေါ့နော်သူစပယ်ပန်းလေးတွေဇာဇန်အဲ့ဒီထဲမှာတင်းတစ်ခုကတော့ဇာဇန်စပယ်ပန်းလေးကိုပို့ပြီးတော့နှစ်တက်ပြီးတော့ပန်းစင်တာများရပေါ့နော်ဇာပယ်ပန်းမရှိတော့တခြားသောပေါ့နော်အဲ့လိုမျိုးစပယ်နဲ့တူတဲ့ပန်းလေးတွေကိုဇာဇန်အနီးကပ်ပေါ့နော်အဲပန်းစင်တာလေးရှိပါတယ်လို့ရုံးမှာတင်းတန်းပေးနေရင်တန်လန်းတဲ့ဇာဇန်ကိုဒီဇာကားအတွက်ကိုခေါ်ခံရခြင်းပေါ့နော်အဲ့တော့ဇာဇန်မှာတင်းတန်းလေးတက်တယ်တက်နေရင်တန်လန်းတယ်ဒီဘက်မှာဒီဇာအိမ်အတွက်ကိုဇာဇန်လာလာပြီးတော့ရိုက်ကွေးပုံခေါ်ရတယ်အဲ့ဒီမှာတော့ဇာဇန်ကဝတ်ထုတွေမဖက်အောင်ဘာမှမဖက်အောင်ဒါပေမဲ့ကိုခန့်တို့ဆရာတို့ကနေပြောဇာဇန်ကိုကိုကြီးတို့ကနေပြောနော်ဒီဇက်အိမ်အတွက်ကိုတက်ကက်စီကိုရိုက်မဲ့ကာရတာမူရလလာသွင်းပေးတယ်ကိုခန့်ဆိုလို့အများနဲ့ပြောတယ်ဆရာတို့ဆိုရင်ညီမလေးဒီအခုရိုက်မဲ့ကာရတာခင်ခင်ကြီးဘိုက်ကြီးတယ်ပေါ့အဲဥပမာပေါ့နော်ခင်ကြီးဘိုက်ကြီးအောင်တမီးကဘလို့ဖြစ်မှာအဲဘလို့လုတ်ပေးရမှာကိုကဥဆောင်ပေးရမှာအဲ့လိုမျိုးကာရတာတွေကိုဘေးကနောက်ကနေစပို့အများနဲ့ပေးတယ်ဇက်အိမ်ကိုမဖက်အောင်ဆိုပေမဲ့နောက်ကနေအများပြပြန်တယ်ကိုကကျတော့စကားလုံးတစ်လုံးကိုပုံဖော်လိုက်ပြီဆိုတော့ကိုလည်းအများနဲ့ပုံဖော်တတ်တဲ့လူလေးရှိရောအများနဲ့ပုံဖော်လိုက်တယ်ပေါ့နော်အဲပုံဖော်ရင်းနဲ့ပဲဒီလိုမျိုးဇလန်းတွေကိုဇာဇန်စူးစမ်းပြီးတော့လက်ခဲ့ရပါလိမ့်ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဇာဇန်တို့အခုဒီရင်းနှီးသားခင်ခင်ဇလန်းတွေရဆိုရှင် MRT4 ဇလန်းတွေမှာဆိုရင်အခုလာမယ့် November 29ရက်နေ့ည9:00အချိန်မှာထုတ်လွှင့်ပြသတော့မှာဖြစ်ပါလိမ့်ရှင်အဲ့ဒီကားလေးမှာတော့ဇာဇန်ဆိုလက်တင်တင်ဝေဆိုတဲ့ကာရတာလေးနဲ့ပါဝင်တည်ဆောင်ထားပြီးတော့တခြားသောအမှုပညာရှင်ကြီးကိုမောင်နှမတွေလည်းဘလို့ကာရတာလေးနဲ့လာအောင်လဲဆိုတော့အရင်စိတ်ဝင်စားစရာကောင်းတဲ့အတွက်ကြောင့်အားလုံးကစိုက်မကြည့်ရှုအားပေးကြပါအောင်လို့ဇာဇန်ပြောနေတဲ့အားလုံးနှုတ်ဆက်ခဲ့ပါရှင်ကျေးဇူးအများကြီးတင်ပါတယ်